င်္ဂလာပါရှင်ကျွန်မကတော့ချီချိုဆမ်းပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါပြည်တွင်းစစ်ကြောအိုးအိမ်ဆုံးခွာထွက်ပြေးလာခဲ့ရပြီးဒုက္ခသည်စခန်းတွေမှာခိုးလုံနေကြတဲ့ထောင်မများစွာသောလူငယ်တွေဟာမက်သာဖက်တမင်းနဲ့တခြားစိတ်ကြွယူသူဆေးဝါးတွေရဲ့တားကောင်ဘဝကြာရောက်နေကြရတယ်လို့ AFP သတင်းဌာနရဲ့ဆောင်းပါးတစ်ပုဒ်မှာဖော်ပြထားပါတယ်2022ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်အာဏာသိမ်းမှုကနေဖြစ်ပေါ်လာတဲ့ပြည်ပခါကြောင့်လူထောင်ပေါင်းများစွာသေဆုံးခဲ့ရပြီးလူပေါင်း3,000နီးပါးနေရာစွန့်ခွာထွက်ပြေးခဲ့ကြရပေမဲ့မူရစ်ဆေးဝါးထုတ်လုပ်ရေးလုပ်ငန်းကတော့ပွင့်လန်းလာခဲ့တယ်လို့လည်းရေးသားထားပါတယ်မူရစ်ဆေးဝါးနဲ့အရက်သေးစာဆွဲလက်မှုပြန်လည်ကုစားရေးနဲ့ပညာပေးရေးဒဲလ်စင်တာရဲ့အကြံပေးပုဂ္ဂိုလ်မာရစ်ကဒုက္ခသည်စခန်းကလူငယ်တွေဟာမလုပ်ရမှမသိအောင်ညှော်လင့်ချက်မဲ့နေကြပြီးအနာဂတ်မရှိအလောက်ကင်ကလည်းရေရေရရမရှိဖြစ်နေချိန်မူရစ်ဆေးဝါးတွေကအလွယ်တကူဝယ်လို့ရနေတော့သူတို့တွေဟာမူရစ်ဆေးဝါးတုံးရင်နဲ့ပဲလမ်းဆုံနေကြတယ်လို့ပြောပါတယ်တပ်ဖွဲ့တွေကြောင့်မူရစ်ဆေးဝါးသေဆောင်ရလမ်းကြောင်းအစ်စ်တွေဟာနိုင်ငံတော်အမှားလမ်းပွင့်လာတဲ့အတွက်မူရစ်ဆေးဝါးကုန်သွယ်မှုတပ်ဖြည့်ရေးမှာအခက်ခဲတွေအများကြီးနဲ့ရင်ဆိုင်နေရပြီးမူရစ်ဆေးဝါးထုတ်လုပ်ဖြန့်ဖြူးရေးမှာလနကိုင်အဖွဲ့တွေအများကြီးပါဝင်နေတဲ့အချက်ကလည်းပြဿနာကိုပုံမကြီးထွားစေတယ်လို့အမြင်မဖော်လို့တဲ့မူရစ်ဆေးဝါးတပ်ဖြည့်ရေးအစင်းမြင့်မြမရဲရရှိတယောက်ကပြောပါတယ်ရှင်ရခိုင်ပြည်နယ်နဲ့ထိစပ်နေတဲ့အေရီတိုင်းရေချီမြို့နယ်ငယုတ်ကောင်းမြို့ရေနသာဆစ်ဆေးဂိတ်အနီးမှာထွက်ပြေးလာတဲ့ရိုဟင်ဂျာ54ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးလိုက်တယ်လို့နီးစပ်သူတွေစီကသိရပါတယ်နိုဝင်ဘာလ၁ရက်နေ့ပိုင်းက AR တိုင်းထဲကိုဝင်ရောက်လာတဲ့အသက်18နှစ်မပြည့်သေးတဲ့ကလေးတွေအပါအဝင်စုစုပေါင်း54ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တာလို့သိရပါတယ်။ရခိုင်မှာတိုက်ပွဲတွေဖြစ်နေလို့ AR တိုင်းထဲထွက်ပြေးလာတာလို့ထွက်ဆိုထားတဲ့ရိုဟင်ဂျာတွေဟာအုပ်စုလိုက်လမ်းလျှောက်လာခဲ့ကြတာဖြစ်ပြီးရင်းနသာဂိတ်အနီးမှာဖမ်းခတ်ခဲ့ရတာပါ။အုပ်ချုပ်ရေးမှူးကစစ်ကောင်စီတပ်နဲ့ရဲကိုဖုံးဆက်အကြောင်းကြားခဲ့လို့ဖန်စီခေါ်ဆောင်သွားတာဖြစ်ပြီးဗမာထားပြီးစစ်ဆေးနေတယ်ဆိုတာမသိရသေးဘူးလို့တိုင်းရက်တက်ဖွဲ့နဲ့နေဆက်သူတယောက်ကပြောပါရယ်အဲ့ဒီဖန်စီခံရတဲ့ရိုဟင်ဂျာ54ယောက်မှာအမျိုးသား33ယောက်အမျိုးသမီး14ယောက်ကလေးငယ်9ယောက်ဖြစ်ပြီးလက်ရှိတိုင်းရက်တက်ဖွဲ့ကိုတင်ပြပြီးစစ်ကောင်စီတပ်နဲ့ရဲတွေကစစ်ဆေးနေတယ်လို့သိရပါရယ်ပြီးခဲ့တဲ့စက်တင်ဘာလကလည်းရခိုင်ပြည်နယ်နဲ့ထိစပ်နေတဲ့ကြံကေးမြို့နယ်မှာရခိုင်ပြည်နယ်ကဝင်လာတဲ့ရိုဟင်ဂျာ19ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တယ်လို့ရဲတပ်ဖွဲ့နဲ့နေဆက်သူစီကသိရပါတယ်ရှင်စစ်တပ်အာဏာသိမ်းတဲ့နေ့ကစလို့ဒီနှစ်စက်တင်ဘာလကုန်အထိလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်တေဆုံးခဲ့ရတဲ့ချင်းပြည်သူ108ယောက်အထိရှိခဲ့တယ်လို့ချင်းလူအခွင့်အရေးအဖွဲ့ CHRO ကထုတ်ပြန်ထားပါတယ်ဒီသတင်းကိုတီတီပေးပို့ထားပါတယ်ရှင်ချင်းမြင့်နယ်နဲ့စကိုင်းတိုင်းကလေးမြို့နယ်မှာစစ်ကောင်စီတပ်ရဲ့တပ်ဖြတ်မှုကြောင့်အာဏာသိမ်းစကနေအခုနှစ်စက်တင်ဘာလကုန်အထိပြည်သူ108ယောက်သေဆုံးပြီးတော့ဒဏ်ရာရရှိသူ230ကျော်ရှိခဲ့တယ်လို့ချင်းလူ့အခွင့်အရေးအဖွဲ့ချင်း Human Rights Organization CHRO ကအောက်တိုဘာလ29ရက်မှာထုတ်ပြန်ပါတယ်။ချင်းပြည်နယ်အတွင်းကမင်းတပ်ဘလဝထန်တလန်စတဲ့မြို့နယ်တွေဟာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုအများဆုံးခံခဲ့ရပြီးတော့အရက်သားပြည်သူတွေသေဆုံးမှုအများဆုံးဖြစ်ခဲ့တာပါ။စစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုကြောင့်တေဆုံးသူတွေထဲမှာအမျိုးသမီးတွေအများဆုံးပါဝင်ပြီးတော့ကလေးငယ်23ယောက်လည်းပါဝင်တယ်လို့သိရပါတယ်။ချင်းပြည်နယ်ကူးမြို့နယ်စလုံးမှာလေကြောင်းတိုက်ခိုက်မှုကြောင့်အရတတေဆုံးမှုတွေရှိတယ်။မင်းတမြို့နယ်ကအများဆုံးပေါ့နော်။တိုက်ခိုက်မှုအများဆုံးဖြစ်တဲ့နေရာကဒေါ်လန်ကြီးတပ်ဖွဲ့တွေနေတဲ့စခိုင်းနဲ့နှီးတဲ့ရွာမျိုးတပ်ဖွဲ့ဖြစ်တဲ့နေရာနဲ့နှီးတဲ့ရွာနေရာတွေမှာတိုက်ခိုက်တာတွေ့ရတယ်။ဘာသာရေးအဆောက်အုံအထိခိုက်မှုများဆုံးကတော့ထန်ဒလန်မြို့နယ်မှာအများဆုံးကျတော့တွေ့ရတယ်။မင်းတမြို့နယ်နဲ့ကံပလက်မြို့နယ်ဖလန်မြို့နယ်မှာလည်းရှိတယ်။တတိမြို့နယ်မှာလည်းရှိတယ်။ဘလဝမြို့နယ်မှာလည်းရှိတယ်။မြို့နယ်တိုင်းနီးပါးမှာဘာသာရေးအဆောက်အုံပြစ်စီမှုကတော့ကျတော့တွေ့ရတယ်ပေါ့နော်။စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားတာမရှိဘဲအရက်သားပြည်သူတွေနေထိုင်တဲ့ကျေးရွာတွေကိုပိတ်မှတ်ထားကာလေကြောင်းတိုက်ခိုက်မှု915ကြိမ်ပြုလုပ်ခဲ့ပြီးတော့ဒရုန်းပုံချတိုက်ခိုက်မှုအကြိမ်ရေပေါင်း1240နီးပါးပြုလုပ်ခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။စစ်ကောင်စီတပ်ရဲ့မီးရှို့ဖျက်ဆီးမှုနဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပြည်သူနေအိမ်416လုံးပျက်စီးခဲ့တယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ23ရက်ကစပြီးတော့အောက်တိုဘာ9ရက်အထိစစ်ကောင်စီကမင်းတပ်မျိုးပေါ်အနောက်စံပြရက်ကွာအရှိစံပြရက်ကွာနဲ့
ဘဝတိရက်ကွက်တွေကနေအိမ်80နီးပါးကိုလည်းမိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်ဘာမှအင်းဆုံးတိုက်ခိုက်တာဘာမှမဆိုင်ဘူးလို့ဖလန်ပြီးတာအဲ့တော့ဖြစ်ခတ်တာတော့ရှိတယ်။တရင်တော့ဒီခါကျရင်တားလို့ရှိတဲ့နေရာတို့ဒီနေ့ချင်းဉာဏ်သာမဖြစ်တာရောရှိတယ်ပေါ့နော်။ဟိုတစ်ခေါက်တော့တစ်ခါကျဲတော့အကြီးရောပဲ။ကြီးရောခဲကျဲတာဖလန်နေနေနေဒီခေါက်တော့ကျဆုံးပြီးတော့တရားဆုံးသွားရတာလေ။ကျင်းကျဲရတယ်ပေါ့နော်။ဖလန်နေနေကဟိုတိုင်ရဆွဲတဲ့ဒီလေးပါရင်းလို့ရှိတယ်ဆိုတော့ဒီလေးလေးပြင်ဆင်ပြီးတော့ပြီးတော့ဒီလိုမျိုးချောင်းခါကျရင်ကျန်တဲ့ပြဿနာရောရှိတယ်။ဒုက္ခကလေးပါတော့ဒုက္ခကလေးတော့ဖြစ်လေဖြစ်လေဘူးလေတူဒီခေါ်ရမလို့မတိုက်ခင်မှာလည်းဒီအချတာတွေဘာလို့ရှိတယ်ဘောနော်ဒီလိုကုချင်းလို့ဘာလို့ဖြစ်စီနေလဲအများကြီးပြရတယ်ဘောနော်တိုက်ပွဲတွေအတွင်းထိခိုက်မှုနဲ့စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ချင်းမိနယ်နဲ့ကလေးမြို့နယ်မှာဘာသာရေးအဆောက်အုံ26ခုစာတင်ကျောင်း22ခုနဲ့ကျန်းမာရေးအဆောက်အုံ6ခုတို့လည်းထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်ချင်းမိနယ်ကမြို့နယ်တွေမှာမြို့ပေါ်ရက်ွက်တွေကလွဲလို့ကျေးရွာတွေအများစုကိုကာကွယ်ရေးတပ်ဖွဲ့တွေကထိန်းချုပ်ထားတယ်လို့လည်း CHR ကိုတာဝန်ရှိသူကပြောပါတယ်။မတ်ဗီမြို့နယ်နဲ့ပတ်သက်ပြီးတော့သူတို့ပြမှတ်ထားတဲ့နေရာတွေကြတော့ခိုင်တမ်းတော့အေအေကိုလေသူတို့ကိုပဲအဓိကစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုလုပ်တာပါနော်။သူတို့ရှိတဲ့နေရာဆိုတော့သူတို့အတော်ကြီးတယ်။ကြောင်းကတော့ပုံမှန်ပါပဲ။ဒီအခုလည်းချင်းပြည်နယ်မှာကထန်းလာမှာလည်းတပ်ပွဲရရှိတယ်ဆိုတော့ပြီးလက်မှာလည်းရှိတယ်ဆိုတော့နောက်ခါမှာရောကြားရီရှိတယ်ဆိုတော့လေကြောင်းကတော့ပုံမှန်ပါပဲ။นี่อ๋อเนี่ยปုံมันซูยญ่าได้ฉินนี่ရှိတယ်ยัวริยอจี้มะล่ะပြီးတော့လေအများကြီးซูยญ่าတာပေါ့ပြီးသူတွေဆိုပူဆိုးတာပေါ့ညမှာဆိုသူတို့ကမီးတွေမထွန်းမဲ့တော့မီးပိတ်ပြီးมาအိမ်ထဲမှာပုံအောင်အဲ့လိုပဲနေကြတာတိုက်ပွဲတွေဖြစ်ပွားတာ ਨੇ စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုပြုလုပ်နေတဲ့အတွက်ချင်းမိနယ်နဲ့ကလေးမြို့နယ်ကပြည်သူ6000ခွဲနီးပါးဟာအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်ကျွန်မကတော့တီးရီပါDPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချူချူဆမ်းမကျေးဇူးတင်ပါတယ်ရှင်